စ်ဆောင်ပါကဏ္ဍမှာကိုပြည်သိန်းရေးသားတဲ့အမိမြေကိုတလက်မမအထိမခံဘူးဆိုသူတွေရှင်းစမ်းမအောင်ဆိုတဲ့ဆောင်းမလေးကိုတင်ဆက်ပေးလိုပါတယ်ဝတ်အထူးဒေတာနှစ်အကြောင်းတစ်စီတစ်စောင်းကျွန်တော်စစ်သားတယောက်ကျွန်တော်နိုင်ငံရေးလူမျိုးရေးနားမလည်ဘူးဖက်ဒရယ်မသိဘူးတွဲရေးခွဲရေးတွေစိတ်မဝင်စားဘူးတိုင်းနဲ့ပြည်နယ်ကဘလို့အခွင့်ရေးတွေကွာလဲမလိလာဘူးအထူးနှစ်ကောက်ကြောင်းရေးတော့ကျွန်တော်ကိုဝမုံဒီရေးသမားထင်ကြတယ်ကျွန်တော်ဝလူမျိုးစစ်စစ်ကိုမုံဘူးအထူးနှစ်အဝင်လန်းရွာတွေမှာတရက်တီးတပန်း6ယွန်း900ကျက်နဲ့ရောင်းနေတဲ့အသားမဲမဲနဲ့ဝစစ်စစ်တွေကိုတနာတယ်ဒါပေမဲ့စိတ်แท้ရှိတဲ့အတိုင်းပြောရရင်စစ်သားတယောက်ရဲ့ဂုံတိတ်ခါတပြားသားမှမကြံအောင်ခွာချနေခဲ့ရတဲ့အထူးနှစ်ဒေတာ UWSP ကိုမုံတာထက်စိတ်နာနေတယ်ဆိုတာပုံမှန်ပါလေ။ဘာတွေကြောင့်လဲ။သူ့ထိန်းချုပ်နေမြေတဲ့ကြလက်နက်ကင်ဝင်လာသူမိသူမဆူအမေးအမြန်းမရှိပြစ်သက်ခွင့်ထုတ်ထားတဲ့ဝါဟာရှမ်းမြောက်ဟိုပန်မြို့ကစတတ်တာနဲ့ကိုဘက်ကချူးရွှေပါလင်ပန်ကောက်ဟိုက်ကန်းစခန်းတွေကိုစိုးမိုးပြီးအထူးနှစ်ထိန်းချုပ်နေမြေအပြင်ဘက်ဟိုပန်ပန်လုံးလမ်းပေါ်ကအချက်ချာကျတဲ့မန်ဖာကုန်းထင်းရှူကုန်းတွေမှာလက်ရှိလောက်ကင်ကခက်လာပါပြီဆိုတဲ့ point 2022ထက်ဆယ်စပူတာတဲ့ဝခန်းစစ်စခန်းတွေအခိုင်အမာတည်ထားတာတွေ့ခဲ့မယ်ဆိုရင်စစ်စင်ရေးတာဝန်သွားထမ်းဆောင်ပါတယ်ဆိုတဲ့တမရောစစ်ကြောင်းကိုတန်ဆူးကျိုးငားရက်ပက်ပက်လေကာထားတဲ့အထူးနှစ်အဝင်ပန်ခွန်ဂိတ်မှာတရင်မှုကအစလက်နှစ်ဖက်မြောက်အစစ်စေးခံခဲ့ရတယ်ဆိုရင်ဘယ်တုန်းကတတ်မှတ်ထားတဲ့အင်အားလက်နက်မှန်မသိတဲ့အရာရှိ၃ယောက်အခြားဆင့်၁၈နှစ်တနက်အတူ၃လက်အရှိ18လက်ပဲယူခွင့်ရပြီးအတူအတွက်ကြီး20အရှိအတွက်ကြီး100ပဲလက်ခံနေဆိုပြီး5.56G 73နောက်ပို့လို့တင်ခံခဲ့ရမယ်ဆိုရင်ပန်ခွန်ဂိတ်မှာအစစ်စေးခံခဲ့ရတဲ့အချိန်14နှစ်သားအရွယ်ဝစစ်သားကမျောစင်ဘော်က RPG နဲ့အသင့်ချိန်နာတာခံခဲ့ရမယ်ဆိုရင်လမ်းတစ်ကြောင်းပဲရှိတဲ့အထူးနှစ်အဝင်လမ်းတစ်လျှောက်10မိနစ်ချာစခန်းတစ်ခုဆင်းပြီးအစစ်စေးခံခဲ့ရမယ်ဆိုရင်စစ်ကြောရုံးကိုမိုင်းမော်မျိုးရဲ့အစွန်ပေရီဆုတ်ပြတ်နေတဲ့မုတ်ဆိုးတွေနေတဲ့ရက်ကွက်ကဂျောင်းအကျဆုံးနေရာမှာထားခဲ့မယ်ဆိုရင်မိုင်းမော်မျိုးရဲ့သပင်ညက်သမားတော်တနက်အတူထိုးသပင်ညက်တဲ့အချိန်ကိုရီကျမိုင်းမော်မျိုးရဲ့ဘယ်အကြောင်းနဲ့မှတနက်ကင်ဖို့ခွင့်မပြုကြောင်းပြောခဲ့တယ်ဆိုရင်ကိုနဲ့ခင်မင်နေတဲ့ဝက်ရှော့အလုတ်သမားရှာရှာပါပါရင်နံကြောင်းသားတယောက်ကိုအကြောင်းမရှိအကြောင်းရှာထောင်ထဲထက်နှိပ်စက်ခဲ့မယ်ဆိုရင်ပတ်စံပေးစားတာတော့ကြာကြာထိုင်ရင်ဝတ်ထောက်လန်းကြီးအညူညင်ခံရမှာစိုးလို့စားပြီးရင်ပြန်မာလို့အာနာနာနဲ့လာပြောတဲ့ဆိုင်တွေရှိနေတယ်ဆိုရင်ဝတ်လူကြီးအိမ်ကပတ်စံခိုးတဲ့ရှမ်းလူမျိုးမိပြင်သမားတယောက်ကိုလူသက်ကုန်းမှာတတ်ဖို့လိုက်လိလာပါအောင်လို့အဖိတ်ခံခဲ့ရတယ်ဆိုရင်လာဖိတ်တဲ့လူဟာအထူးနှစ်မှာဝရဲမှုတောင်းထမ်းဆောင်နေတဲ့မြမတက်မတော်ကနေတနက်သုံးလက်ယူပြေးထားတဲ့ရဲညွန့်ထွက်စစ်ပြေးဝလူမျိုးတယောက်ပါဆိုရင်ဝဆိုတာလူသားစားတယ်ဒါပေမဲ့ကျူးကျော်သူအသားပဲစားတာပါဆိုတဲ့ပေါ်လစ်ဘျူရိုဒုပြင်ပဆက်ဆံရေးဌာနကြီးမှုရဲ့မိတ္တူပေးတဲ့စကနာနဲ့ဆက်ဆက်ကြားခဲ့ရမယ်ဆိုရင်လေကာလက်နက်တွေထားတဲ့လွယ်မှုတောင်ပေါ်မတက်မိပါစေနဲ့တက်ရင်သူတို့အရက်သားလဲတည်တယ်မှာပဲဆိုတဲ့ချင်းချောက်စကားပြောခံခဲ့ရမယ်ဆိုရင်ခမရတို့ကအင်အားတာချင်းတာမယ်တက်တီနဲ့မာတာချင်းကြတော့ကျွန်တော်တို့ကိုမရှင်းနိုင်ပါဘူးဆိုတဲ့တက်မာမှုအိုက်ယုံရဲ့စကားအောက်တက်တက်နဲ့နားထောင်ခဲ့ရမယ်ဆိုရင်2010အထူးနှစ်အပြင်ဆံပြရွာမှာမတစ်တုံညာကိုးနဲ့ဝတက်စိတ်စာတင်ကြောင်းနာပြစ်ကြခက်ကြတဲ့အချိန်အဲ့အထဲကကျွန်တော်တို့လူအယောက်20ကိုအင်အား100နဲ့နေညအ
ဝိုင်းနာခံခဲ့ရတဲ့ဆိုရင်အထူးနှစ်အပြင်ဘက်ဒေသမှာတက်မ69နဲ့လက်ဒကန်တိုက်ပွဲတွေဆက်ဖြစ်တဲ့အချိန်ရမခတိုင်းမူကိုတိုင်ဖုံးဆက်ပြီးအထူးနှစ်ကနေကျွန်တော်တို့စစ်ကြောပြန်ထွက်လာဖို့ပြောခဲ့ပြီးအမိန်ပေးတဲ့အတွက်ပြန်မတည်သွားမဲ့ရိတ်ခါတွေကိုခင်မင်နဲ့အိမ်တွေပေးဖို့လုပ်တာတော့ခွင့်မပြုလို့ဒီတိုင်းထားခဲ့ရတယ်ဆိုရင်အပြန်ခီးအတွက်ဆက်လိတ်ဖို့ဆိုပြီးတယောက်ကိုယွန်းနေရတရင်မှုကအစတန်းစီလက်ခံရပြီးမူဗီရိုက်ခံဝရုပ်တံမှာလွင့်အတန်ကောင်းဟစ်တာခံခဲ့ရတယ်ဆိုရင်လာရှိုတိုင်ယုံကိုအထူးနှစ်ထိမ့်ချုပ်နယ်မြေပြင်ပထိလိုက်ပြန်ဖို့ပေးမယ်ပြောပြီးတကယ်တမ်းမြေပြင်မှာကြလူမြင်မခံခြင်းလို့လမ်းတဝက်ကနေလမ်းလျှောက်ပြန်ခိုင်းခဲ့တယ်ဆိုရင်စစ်သားတယောက်အနေနဲ့ဘလို့ခံစားရမလဲတရားဝင်အတိမတ်ပြုတ်တက်မတော်တရက်ကိုတိုင်းရင်သားလက်နက်ကင်အဖွဲတစ်ဖွဲ့ကအခုလိုဆက်ဆံခဲ့တာကိုအထက်ကပေးအပ်တဲ့အမိန့်နဲ့တာဝန်ကိုကျေပွန်အောင်ထမ်းဆောင်ရမယ်ဆိုတဲ့အသိစိတ်နဲ့တီးခံခဲ့ပေမဲ့စိတ်ထဲမှာဘလို့ဖြစ်နေမယ်ဆိုတာနားလည်စည်းခြင်းပါတယ်ကြည့်ရှုသူအပေါင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်